Come on, you are saying, never a good on ya. But any man stand look. Now, so Majaram Buddha, Marando Zaga. Pironia Guronia, Canabiziga Dredoga, Fialare, Vido Dadomia Leve, Conde Conegi, we have a Pija, Pido Nasene de Alumetiage, Guronia Brini Vasa, Urendigasa, Tado, we have a change, Nasene de Elo Dado, we have here a Kama. A diner Givia Mania Miru Yare, Dadonia, Vivi Pesa Miro, Tango Biro, Pianya. You are giant here, Yakovia Buronia, Maro Pigare, the Viva Hampari Dagaro, Pianke, Shemakava Musido, playing about Conavensi. Yakovia Buronia, Brandy Van Stanley Giant, a windy to Lube. Kuronia, Prendi by San Yude, Kisa and Chuala that Bengaron, Conavensi. You know, Simagava Kuronia Galere, Togo Venga Biola de Pawa Jima, Ne Enambulo, Ne Koni de Chema, Azia de Grone Bilu. Kuronia Prendi by San Ajango, Drenga Milu. He came to come and now back to the Pudu Yahandi, Bodaba Yahandi, the Raga Yahandi, and Nagane Yahanda doing body, Janaya Congo. Like the Glen and Gugu Sena, the Senare Chima Adima, the Buga Yahandi, Yoro Grau, Tizenka Magata, Kuronia Prendi by Saide, Pisa Award, Jison, the Yaro, Dana Asima. Dengana Temulu had been Biambe. Simagava Gurona, the Daddy of Nagavaro. Guru think I am the Tadole Bibi, we had a busy. You will be that in the Konya. Pian the Yambri that Conavensi my sea with. That door tire. That door Puzo as to the Viadima. Then I convey you for your Simagava Guromega Babio and Nasiano. Now, never the Gurona Tango Lareka. Majani, Pawadima. Nikoni de Akaida. As you are dead wrong. Mandarua Naba, don't be with the Gurona Brini by Sananet Duel. Gurona Brindiga Namri, I say. Kuronia Brindi by Sunday Ajango, Ayua de Roma Biolu, Naba Bengangaya, Budu Zemboguri, Bodama Boguri, the Rarambogu. Kifilu Mea Sajidin, the Maga, Putin, Wujiga, Eria Chinkama, Adima Dia Laila, Adima Tida, Tuba Yanja. Narusi Adida Nazara Guronia. She is a sensitive around the Mamma Bibu. Corona, this Matagavan. Amada Soware, Yomu, Musu, Tizian Caro, and Nakin and Mongolia. Akuma Goma, Ledo and Haru, Lugina. Akuma Lua Lula. Now looking at Lum and the boy in Aguan and the Lajin and Lan and the building at Jonah. One of the Gurana di Naru, Atizi, Tuki, like Naru, and the Massey. Perino Lua, Berino Lua, Perino Magia, Berino Gia. Perino Lugon, Berino Lugon, and Uri, and you to the Naru, Prisi Nisela. Adoji India, Kanzala, Kuro, Lua, Lula, Yad. Upon Lula, Yad. Upon Yakuro, go give him a day about the house with your job. Every Bugu Muri, I am a two sound me boy. I am a Miagi. You have not yet seen it. I'm not so young, my boy, you hang you. Like all a man, army me.
나로 ධ마와리ဖြစ်တဲ့ 리지 빌론다 သူတော်ကောင်းတွေအာမသေးဘူး၎င်း 리지 ခေါ်တဲ့လူရုပ်တွေမကြီးပွားဘူးသံဃာတင်ညစုပါမရဒီကြံကျိုးမရှိလို့ရှိရင်ခရိုဖြစ်ကျဲပြန်နေကြလို့ပဲကိုရောညဆုံးမတော်မူသောလောဝင်ဒီအဘိဓမ္မာဆိုတဲ့ဒေသနာအရာတွေလည်းပဲဒီကြံကျိုးတစ်ခွေလို့ခရိုကျဲမဖြစ်အောင်သင်္ဃာနာတင်ခြင်းကိစ္စကိုထိမ့်သိရစုဒါကြောင့်သင်္ဃာနာတင်ညစုရဲ့ရှင်မကတ္တဝကိုရောညအရန်တော်ဤဒီနေရာမှာဩဝါဒပေးတယ်အကြံဉာဏ်ပေးသာသနာကြီးဖြစ်ပြီးတဲ့ဒီလိုပုဂ္ဂိုလ်သားတွေများလာလို့ရှိရင်တဲ့ဒီလိုပုဂ္ဂိုလ်သားတွေများလာလို့ရှိရင်တဲ့သာသနာပြင်းများစွာပြည့်စည်ရအကြောင်းရှိတယ်ကိုရောမြတ်ကြည်ဒီစားလည်းမထကိုရောမြတ်ဆုံးမတော်မူတဲ့စကားငါတို့လူငါလူတကာတွေလတ်တော်အများကိုအပေတို့မနာစီခြင်းအကျိုးငါ၎င်းတော့တန်ត្រာဝေတွန်းကလူကင်းပါစီခြင်းအကျိုးငါလို့ငါတို့အဖဖျားကိုရောမြတ်ပြီ40နဲ့9နှစ်ကြာတဲ့ကာလပတ်လုံးကျင်းတိုက်အားတဲ့အမျိုးမျိုးအပြည့်ဆုံးမဩဝါဒပေးသနာတော်မူတဲ့ကျေးဇူးတွေမထောင်မထားပဲနဲ့အခုလိုရဲဆက်ဆက်ပြောဆိုတဲ့လူရုပ်မှများသာသနာကိုမကြီးပွားမီမတိုးတက်မီအားမရှိဘူးအလင်းပင်တွေမဖြစ်ပေါ်မီကျူတင်ပြီးတော့ကာကွယ်တဲ့အနေအချင်းငါတို့တန်ခါတဲ့တင်ညစုသင်္ဃာတော်9သိန်းပန်ကြသင်္ဃာတော်9သိန်းပန်ကြတော့သင်္ဃာတော်များကပြန်ပြီးတော့ရှင်မကတ္တဝကိုရောတော်ကြီးတောင်းပေးတယ်ကောင်းပါရဲ့ဗျာဒီတော့ကလည်းအလွန်မှလူလာတော်မူပါတယ်။ဘာဗျာကိုရောမြတ်အခုစီစဉ်ပြီးတော့အလောင်းတော်မှာမပြောက်ခင်ပဲ၎င်းသူ့ကရဟန်းကလေးပုဂ္ဂိုလ်မျိုးဒီပေါ်လာတာထောက်စားတော်အားဖြင့်အကေတတိသံဃာနာမတင်မဲ့နေခဲ့တော့သာသနာကြီးကြီးမကြာမြင့်မီပြည့်စည်ရ၏ဒါကြောင့်၎င်းအနိစီသူရုပ်ဆိုတဲ့ပုဂ္ဂိုလ်မျိုးဒီအဲအားမများမီကိုကြိုတင်ပြီးတော့ကာကွယ်ကြစုကာကွယ်တဲ့အနေအချင်းသံဃာနာတင်ခြင်းဒီအလုံးမပြင့်ကြောကြောင်းပါလို့ဒါကြောင့်အရှင်ပြားတော်လည်း၎င်းသင်္ဃာနာတင်ခြင်းကိစ္စမှာအာယုမှန်တို့အကြီးအကဲဖြစ်ပြရလို့ဆောင်းတော်မူပါလို့တောင်းဆွေးအဲလိုတောင်းလို့တော့ရှင်မကတ္တဝါစဉ်းစားတယ်ဒီသင်္ဃာနာတင်တဲ့ကိစ္စမှာတာမန်ပုဂ္ဂိုလ်ဖြီးသွင်းလို့တော့မဖြစ်ဘူးဥဒိစေပုဂ္ဂိုလ်များလည်းပြိဋ္ဌာသုံးဖို့နှုတ်ကိုဆောင်းတဲ့ပုဂ္ဂိုလ်လည်းအမြောင်များရှိဘောဓဘာယဟန်ဒီသရဂယဟန်ဒီအနာဂယဟန်ဒီလိုပုဂ္ဂိုလ်တွေလည်းအမြောင်များရှိဒါကြီးရဲ့အခုလိုပဲအမတန်မှသင်္ဃပိဋကများကြနေတဲ့အထက်မှာထိတ်တအကြဆုံးဆိုတဲ့ပဋိသမိတာပတ္တသလာပညာဆိုတဲ့ယဟန္တာတွေယူရရင်ပူကောင်းမယ်လို့ရှင်မကတ္တဗအကြာစီဖြစ်ရှင်မကတ္တဗအကြာစီဖြစ်လို့သလာပညာသိနာတော့ပဋိသမိတာပတ္တဆိုတဲ့ယဟန္တာကြီးပဲဒီရတော့အလုံး900စင်းကောက်တော့900အတိအကျမကောက်ဘူးတပားလျှော့ကောက်490နဲ့9စင်းကောက်ကိုရိုနာကြီးလည်းပြီးစင်းမှာပြီးအဲဒီ900ပြည့်ကိုတပားချန်တာရဘာတွေ့လဲဆိုတော့ရှင်မကတ္တဗကိုရိုနာကြီးရှင်မအနန္ဒထည့်ခြင်းလေဒီတဲ့ဒါရီလို့ရှင်မအနန္ဒကုမသောတာပန်ရှိသေးတာသိက္ခာပုဂ္ဂိုလ်ခေါ်တယ်ငါမူလကျင်ညာထားတာကသလာပညာခိနာသောပဋိသမိတာပတ္တထိတ်တယဟန္တာကြီးတွေသိရင်ယူတယ်900တိတိသိရင်ယူတယ်ဒီထဲမှာရှင်မအာနန္ဒငါထိတယ်ပဲဆိုရတော့မௌကြငါပေါ်ပါဆွဆွဲကြရည်ရှင်မကတ္တဗကိုရမကြီးသန္နာဂတိလိုက်စားတယ်ယဟန္တာကြီးဒီကောက်ပဲဆိုပြီးတော့အခုရှင်မအာနန္ဒာသောတာပန်မြတ်လာဖြစ်သေးတဲ့ပုဂ္ဂိုလ်တစ်ပါးတော့သူထိသွင်းတာရှင်မအာနန္ဒာရှင်မကတ္တဗကိုရောမြတ်ကလည်းအမှန်တန်ချစ်ကြောင်းဝင်ကြအသက်60ကျော်လို့ဆံပြူတဲ့အရွယ်ရောက်တော့မှရှင်မကတ္တဗကရှင်မအာနန္ဒာကိုသူမကြိုက်တဲ့ကိစ္စလေးတွေ့လို့ရှိရင်ပြောတာမှချစ်ကြောင်းဝင်တဲ့အနေနဲ့ပြောဒီပင်ကတလုံးမှမပြီးဘူးလားဒီပင်ကဒီနေရာအလိုက်မပြီးဘူးလား
ဒီတင်ငယ်ကဒီနေရာနားမလဲဘူးလားဒီလိုပြောတယ်ဆိုတဲ့အလေးထားရှိအဲ့ဒါပါလဲဆိုတော့အမှန်အကျွန်းဝင်တဲ့ဘောအဲ့လိုအကျွန်းဝင်တဲ့ကိစ္စကရှိကြတော့ရှင်မကတ္တဗကိုရောမြတ်ကရှင်မအာနန္ဒာထည့်ခြင်းတဲ့မထည့်ရဘူးအများကသန္တာဂရိလိုက်တယ်လို့ဆွဆွဲမှာဆိုတိုင်းကောင်းပါပြီအခုလိုဒီကသုံးကိုမူလာနောက်ကနဲ့ကောက်ကံဉာဏ်ညာဆောင်းနေတဲ့ပုဂ္ဂိုလ်တွေကပုထုဇဉ်နဲ့လည်းရှိတယ်သောတာပန်ရှိတယ်သရဏဂါရှိတယ်အနာဂါရှိတယ်ဒီလိုပုဂ္ဂိုလ်တွေရှိရတဲ့နဲ့ရှင်မအာနန္ဒာသောတာပန်မြတ်ကဖြစ်ပြီးရတဲ့နဲ့ဘာကြောင့်ဒီထဲမှာဖြီးပြင်းနေမလဲဆိုတော့ရှင်မအာနန္ဒာကအာရုံကြောက်ကြတဲ့အတိုင်းမြတ်စွာဘုရားကိုရောပြမျက်မှောက်တော်မှာဒီပိရိကတ်တော်ကြီးကိုယ်ရင်ကိုယ်ကြအားဖြင့်ပြင်ပြီးတဲ့ပုဂ္ဂိုလ်ဒါကြောင့်သူ့ကိုဓမ္မဗန္ဒာဂာရိကဆိုတဲ့ဘွဲ့ပေးတာဓမ္မကဓမ္မခန္ဓာတရားရတယ်ဗန္ဒာဂာရိကဗန္ဒာကဗန္ဒာတက်ဂာရိကဆောက်ဆောက်ဓမ္မဗန္ဒာဂာရိကတရားဗန္ဒာတက်ကြီးလို့ဆိုလိုတယ်ဒါပညာလူမြတ်စွာဘုရားကိုယ်တော်နဲ့မျက်ွယ်ပြရတာကိုမျက်မှောက်မှပြင်းလိုက်ဒါကြောင့်ဒီပိရိကတော်ကြီးသံဃာနာတင်တဲ့ကိစ္စကြတော့ရှင်မအာနန္ဒာလွတ်လို့မတော်ဘူးလို့ရှင်မကတ္တဗဒီလိုမြင်လို့ဒီထဲမှာသောတာပန်မြတ်သာဖြစ်ပြီးပြီတဲ့ဒီထဲထည့်နေတဲ့ဌာနရှိဒါရဲ့ငါသဘောနဲ့ထည့်လိုက်ရဲ့ငါကစိုးစိုးကကြီးညာတာယဟန္တာကြီးကာလပညာကြီးညာတော့ပဋိသင်္ဍပတ္တယဟန္တာကြီးက900တိတိကောက်မလို့ပြောထားတယ်ကိုတပတ်ချမ်းကောက်တဲ့ရှင်မအာနန္ဒာအတွက်နေရာငါချမ်းသာတယ်ငါအနေနဲ့ထည့်လိုက်လို့ရှိရဲ့ငါအကြောင်းဝင်လို့ဖြစ်ကြောင်းဝင်လို့ဒါလည်းဒီရှင်မအာနန္ဒာကိုထည့်တယ်လို့သာနာဂရိလိုက်တယ်လို့ငါဆွဆွဲလိုက်မယ်ပြီးတော့490နဲ့9ပါးကောက်ထားတော့တပါးလူနေတော့ငါအထက်နဲ့မတည့်ဘူးသင်ကအထက်နဲ့ဆိုရင်ထည့်မယ်ဒီတော့တပါးလူနေတော့တပါးအတွက်ရှားကြတော့အာလုံးသောသင်္ဃာကြနားလည်မှုရှိပါတယ်ဒီကံလေးကတပါးခြံထားတာကရှင်မအာနန္ဒာအတွက်ခြံထားတယ်နဲ့တူရဲ့ရှင်မအာနန္ဒာသံဃာနာတင်တဲ့ကိစ္စမှာသူ့လှလို့မဖြစ်ဘူးဒါကြောင့်လို့တပါးသောပုဂ္ဂိုလ်ကတော့မြက်ွယ်မှာလင်းလို့တတ်တော့တာဒီများရှင်မအာနန္ဒာကတော့ဘုရားမျက်မှောက်တော်သင်လာတဲ့ပုဂ္ဂိုလ်တဲ့ဒါကြောင့်သူ့မှာလဲဓမ္မဗန္ဒာဂာရိကဆိုတဲ့ဘွဲ့လေရတယ်တရားဗန္ဒာဇူကြီးတရားဗန္ဒာတက်ကြီးဒီတော့သူ့လက်လို့လည်းမဖြစ်တော့သူ့သွင်းလိမ့်မှာပဲလို့ပတ်ဝန်းကျင်ကပြင်ငါများသမုတ်ပြီးအရှင်ဘုရားကျမ်းတဲ့တပါးအတွက်တော့ဖြင့်ရှင်မအာနန္ဒာနဲ့ပြင့်စီတော်တောင်းပါဗျာရှင်မအာနန္ဒာဖြည့်ပြတော်မူပါ၎င်းရှင်မအာနန္ဒာဒီမြတ်စွာဘုရားကိုရောမြတ်မြက်ွယ်မှာသင်ရတဲ့တရားမဟုတ်ပါဘူးဒီကိုရောမြတ်ကထူးခြားခြားမြတ်စွာဘုရားကိုရောမြတ်မျက်မှောက်မှာသင်လာတဲ့ပုဂ္ဂိုလ်လေးဖြစ်ပါတယ်ဒါကြောင့်သူမသင်ဘူးတာလည်းမရှိဒါကြောင့်သူ့လည်းပဲဓမ္မဗန္ဒာဂာရိကဆိုတဲ့ဘွယ်ရုရထားလို့၎င်းပုဂ္ဂိုလ်ဖြည့်ပြမှုသင်ကြောင်းပါလို့ဘေးကတန်ခါကတိုက်တွန်းတော့မှရှင်မကတ္တကကိုရောမြတ်ကလက်ခံလိုက်ရဘယ်လိုရှိပါလဲဆိုတော့သင်္ကနာတင်မဲ့ပုဂ္ဂိုလ်ဟာပဋိသင်္ဍပတ္တဆလာပညာခိနာလောဆိုတော့ယဟန္တာကြီးက490နဲ့9ပါသောတာပန်မြတ်ကဖြစ်ပြီးတော့ရှင်မအာနန္ဒာကတပါးဆိုတော့ပေါင်းလိုက်တော့900ပြည့်ပြီးတော့မှဒီနေရာမှာအချင်းချင်းပြီးတယ်အခုဝါဆိုဖို့ဟာအရက်40လောက်ကလူတော့ရဲ့တဲ့ရှင်မကတ္တဗကိုရောမြတ်ကပြီးတော့ငါတို့သင်္ဃာနာတင်တဲ့ကိစ္စဘယ်မျိုးဘယ်ဒေသဘယ်ရွာမှာပြုလို့ကောင်းမလဲလို့နေရာရေးကြတော့ရာဇူပြည်ပွားကြရာဇူပြည်ဟာကြီးကျယ်ခွန်တော်မင်းနေပြည်တော်လည်းဖြစ်သင်္ဃာနာတင်မဲ့ပုဂ္ဂိုလ်များအတွက်လည်းဂောဇရကံလည်းကောင်းတယ်ပြန်ပြောတဲ့မြို့ဝဒီသဖြစ်မြို့နေလူထုကြည့်ကြတော့လည်းပဲသရတရားအမှန်ထက်တာဒါကြောင့်ရာဇူပြည်ကြီးတာလည်းဒေငါတန်တင်မှုကိစ္စဒီပြင့်စီရောကြောင်းပါလို့အားလုံးကဆန္ဒပေးကြဒါတဲ့ရာဇူပြည်ရွေးတယ်ပြေးပြီးတော့အချင်းကျက်ပေးတယ်ဒါပြည့်ဒီနေ့ဖို့မှာရာဇူပြည်မှာဆိုလို့ရှိရင်ဒေငါနာတင်သက်ဝင်တဲ့ပုဂ္ဂိုလ်900မှာတပါးတခြားသောပုဂ္ဂိုလ်များဝါမကရဒီမှာဂတိကဝတ်ထားတယ်ဝါမကရ
အဲဒီတန်ခါနာတင်တဲ့ပုဂ္ဂိုလ်900လည်းပဲရာဇူကြီးမှာဝါကကြမယ်ဝါဇူကြီးရောက်လာကြမယ်ဒီလိုသိကြပြီးအဲဒီလိုသိကြပါပြီးပြီးတော့မှကိုလန်းကိုခီးကိုပြန်ရနောက်ပါသင်္ကအချာနဲ့ဒီမှာကတ္တဗကုရမကြီးလည်းမြတ်စွာဘုရားကုရမပြိဋိဘစံပွဲလာခြင်းခါတော့ကနောက်ပါတစ်ပည့်ပန်က900နဲ့သူလာလန်းတိုင်းကြားအရှင်နုဒ္ဓကုရမကလည်းဒီလိုပဲသူ့နောက်ပါသင်္က900နဲ့တကွငါကသူ့လာလန်းတိုင်းကြာညပြီးတော့လည်းပဲအသီးသီးပေါ့ဒီလိုပဲကိုတပည့်တပန်းရဟပရိသတ်တွေနဲ့ကိုလာတဲ့လာလန်းအတိုင်းအသီးသီးပြန်လိုက်ကြတာလို့ကိုရမကြီးပြိဋိဘစံပြီးတဲ့နောက်ပိုင်းအသီးသီးပြန်ကြတော့မျက်နှာညှိုးငယ်တယ်ပေါ့လေဝမ်းနဲ့ပြည့်လေရှင်မအာနန္ဒကိုရမကလည်းဒီလိုပဲသူ့တပည့်တပန်းနောက်ပါ900နဲ့တကွသူကတော့သာဥတီကြီးပြန်ရတယ်ရတဲ့ကိုရမဘယ်နဲ့သုံးတော်မူတဲ့ငကူရှင်းဆိုကြောင်းပြန်သူကလည်းဒါလာလန်းတိုင်းပါပဲရှင်ပုံနာမထေရတော့နောက်ပါတယ်ပဲယဟန်900နဲ့ကုတ်တင်တော်ပြည်မှာပဲနေရှားတဲ့ရှင်မကတ္တဗအမိန်ပေးတာငါရှင်ပုံနာနောက်ပါတယ်ပဲရတပန်းယဟန်ပရိသတ်နဲ့ဒီကုတ်တင်တော်ပြည်မှာပဲဝါကရမယ်ဒါပါယူဘာလို့ဖို့လဲဗမာလူပြောတော့မတန်ပြီးလာရင်ရန်ဒီအကြောင်းစကားပြန်မှုလို့ထားခဲ့တရားပါကိုရသော်ကိုရိုနာပြိဋိဘစံတဲ့ကိစ္စကြီးကြီးအဝေးကြီးဆိုလိုပဲပြိဋ္ဌာမစုံညာသေးဘူးတဲ့အရောက်မစုံသေးဘူးကိုကလာဒီကလာနဲ့လာကြလေဦးလာတဲ့ခါကျတော့ရှင်ပုံနာသင်္ကဒီမှာတရားဓမ္မဟောပြလို့ဒီကနေပြီးတော့အမေးရှိတဲ့ဖြေးကြလို့သင်ကကုတ်တင်တော်ဒီမှာခဏဝါဆူရမယ်ဒီတော့ရှင်ပုံနာမထေရလည်းဒီမှာနောက်ပါတပည့်ရဟ900နဲ့ဒီမှာဝါကရအဲ့လိုပြီးလာလာတိုင်းပြန်ကြတော့အလားတော့အာကျုမန်တဲ့နဲ့ရကြတဲ့ကိုရမနဲ့ထပ်တူထပ်ပါတဲ့ပုဂ္ဂိုလ်ရောပေါ့အခုပြန်ကြတော့မြဲနဲ့မြက်ွက်ဆိုလိုပဲအသီးသီးပဲပုထုဇဉ်ဖြစ်ရတဲ့ပုဂ္ဂိုလ်များသောတာပန်တရားဆိုတဲ့ပုဂ္ဂိုလ်များကိုရမခွဲခါပြီးတော့ပြန်ကြရှင်မအာနန္ဒပြန်တဲ့လမ်းကြတော့လာလာတဲ့တရားပြီးတရားဝင်တရားပြီးတရားဝင်တော့ဝင်တော့နောက်ပါသင်္ကန်း9နဲ့တကွာရှင်မအာနန္ဒပြန်ကြတော့တရားဝင်လိုက်ရဲ့ရွာပြီးရွာသားဒီညာကရှင်မအာနန္ဒမျက်ခွက်မြင်လိုက်ရင်အာလုံးမပြေးလာကြတယ်ဥပပါနဲ့အရှင်ဘုရားရှင်မအာနန္ဒဖေအရှင်ဘုရားတို့ပြည့်သွားခြင်းခါတော့ကတော့မြတ်စွာဘုရားကိုရောမြတ်နဲ့အတူတူကသွားလို့အခုပြန်လာတော့အရှင်ဘုရားတပါးရဲ့မြတ်စွာဘုရားကိုရောမြတ်ဘယ်ထားခဲ့လဲဘုရားအခုတော့မြတ်စွာဘုရားကိုရမကြီးရဲ့မျက်နှာတော်တပည့်တော်တို့မဖူးမြောဘူးဗျာအရှင်ဘုရားတပါးရဲ့ဖြစ်နေပေါ့ကိုရမဘယ်ထားရတော့နဲ့အဲဒီလိုတော့ဝန်းနဲ့ပက်လက်နဲ့ငိုကြကြီးကြငိုယူနေမကပါဘူးမြတ်ရှင်မအာနန္ဒကိုရမရဲ့ခြေောက်ကိုခက်ပြီးတော့မှုကြရမ်းကြတယ်ဒါဒီရောလည်းမြတ်ရှင်မအာနန္ဒကိုရမကလည်းတရားပါဟောလို့ပြောလို့သူဆုံးမလို့ပြီးခံစီတယ်နောက်တရားတခါဆက်ပြန်တော့ဒီလိုပါပဲတရားဝင်တရားဆက်နဲ့လာရောက်တဲ့ရွာတိုင်းရပ်ပြီးရွာသားအများဟာရှင်မအာနန္ဒမျက်နှာမြင်လို့ရှိရင်အာလုံးပဲပြီးတော့လာကြပြီးတော့မြတ်စွာဘုရားကိုရောတော်ကြီးမပါဘူးလားဗျအဘွားတော်ကတော့မြတ်စွာဘုရားကိုရောမြတ်နဲ့အတူတူကပြန်လာတော့ရှင်ဘုရားတပါးရဲလားဗျမြတ်စွာဘုရားကိုရောမြတ်ဘယ်ထားရတော့ဗျဒါအာလုံးပဲဆက်ကြီးတင်ပြင်မစွာငိုကြကြီးကြရှင်မအာနန္ဒကိုရောမြတ်ရှိတော့လေဖက်ကရန်ကန်နဲ့ဒီလိုပဲငိုပွဲကြီးတွေဆင်းပြီးလာလိုက်တာရွာတဲ့ဒီတိုင်းပါပဲမြတ်စွာဘုရားကိုရောမြတ်ပေါ်ဒီထီအောင်ကြီးညူကြဒီထီအောင်လေးစားကြမျက်နှိုးကြဒါနဲ့မြတ်စွာဘုရားကိုရောမြတ်နောက်တိကြီးဇေရုံကြောင့်ပြန်ရောက်ရှင်မအာနန္ဒကိုရောမြတ်ပြန်ရောက်တဲ့အခါကျတော့ရှင်မအာနန္ဒလည်းမြေနဲ့မြက်ခွတ်ပါပဲလို့ကျောင်းတော်ပြန်ရောက်တဲ့အချိန်ကစအခုငါတို့မြတ်စွာဘုရားကိုရောမြတ်နဲ့ကျောင်းတော်ခွာသွားတာဘယ်လောက်ကြာသွားပြီအခုပြန်လာတော့အမိုက်ပြည့်ပြီးဖုံနေပါပြီအကုန်လုံးတုတ်ပြီးရှင်းလဲလှဲခါပြည့်မြတ်စွာဘုရားကိုရောမြတ်သိတော်မူရဲ့အင်းမြင်ညောင်းဆောင်တွေချနေပါလားလာပြီးတော့တခါတည်းနဲ့တမပြပြန်ဆင်းပြင်ပြီးတော့မှရှင်မအာနန္ဒကိုရောမြတ်ဟာမြတ်စွာဘုရားလက်တော်ထင်ရှားရှိတုန်းကလှုပ်ကျွေးတယ်လို့လှုပ်ကျွေးတဲ့အတိုင်းပါပဲလို့
ကိုရိုနာကမရှိဘူးပေါ်သေးဒါပဲသူကအာရုံနဲ့ဆင်းသူလှုပ်ကျွေးနေကြဝတရားတွေအကုန်ပြန်ပြီးတော့အလုတ်လို့ကိုရိုနာသိစေရကထားလာလို့ရှိရင်မျက်နှာကြည့်တဲတာပဲဒီချင်းကြအရှင်ပြဟောရကမျက်နှာကြည့်ပါဗျဒါကတပူပါဗျဒါကမျက်နှာတုပ်ပါဗျရာဟုကကျင်တဲ့ထိုးဒီပဲအရှင်ပြဒါရာဟုဖုံးပေးခြင်းပါဗျရာဟုလုံးစုံတော်ပါဗျရေသေးရင်ကြကြလဲအရှင်ပြရေတပ်ပေတော်ပါဗျရေရံတဲ့ဖြစ်ပြီးသားပါဗျမြားပဲကြကြလဲစီမီညှိထုံးကြလဲ၎င်းပြီးလက်တော်ရကိုရောမြအဲ့ရအိတ်ချင်းပြင်စင်ကြလဲ၎င်းပြီးအဲ့ဒါစီသေးရေတို့တောက်ရေတို့သုံးရေတို့ချိုးရေတို့နေရာတိုင်းပြင်ဆင်မှုတို့ဒီချိန်ကြတော့ရဟန်းတော်များထုံးမတော်မူတဲ့အချိန်ပါဗျဒီချိန်ကတော့လူပိသတ်များတရားပြတဲ့အချိန်ပါဗျအသီးသီးသူတစ်ပါးတဲ့အဲ့ဒီကိုရိုနာလက်တော်တင်ကြစီတုန်းကသူလုံနေကြဝိနိပတ်ဒီတိုင်းမပါဇက်ကအမြဲဆိုပြီးတော့အမြဲလုံသူ့ကြည့်ရတော့လည်းမျက်ရည်နဲ့ကြက်ွက်မြဲတမ်းငိုကြွေးဝတရားရီလည်းမြတ်စွာဘုရားကိုရိုနာလက်တော်ခင်ရှားရှိတဲ့အနေအချင်းသူလုံအလုံးလို့မျက်ရည်နဲ့ကြက်ွက်ကလည်းပြတ်တယ်မကြည့်ကိုရိုနာလည်းတော့ပြင်မလာပြီတနေ့ကျတော့ကြောင်းမှစောင့်တယ်ကြောင်းကြောင့်မကရှင်မအာနန္ဒဖြစ်ပုံမြင်လို့စိတ်ကမချမ်းမြေရှင်မအာနန္ဒအခုမြတ်စွာဘုရားကိုရောပြိဋိဘံစံတဲ့ပွဲကပြန်လာတာတော်တော်ကြာသွားပြီပြန်လာတဲ့အချိန်ကဆိုမြေနဲ့ပြက်ကိုပြတ်တယ်လည်းမရှိဘူးတဲ့တငုံကိုတယူနဲ့ဒီတော့ကိုရောတဲ့တော်တင်ရဲ့ရှိတဲ့အခါတော့ပြုနေကြဝကြီးဝင့်ရဲ့အပေါ်တွေလဲပါဇက်ကလည်းလျှောက်ထားရဲ့ကိုယ်ရင်အချင်းနဲ့လုံကျွေးရဲ့တော်ရ3000ရေမျက်နှာပြည်ကစားလာအမြဲတမ်းအသူ့အချိန်နဲ့သူလျှောက်ကြထားကြအချိန်နဲ့သူ့အချိန်နဲ့သူလျှောက်လို့ထားလို့အမြဲတမ်းကျိုးပန်းနေဒါရည်သူ့ပြီးတော့စက်ကြီးတင်ငယ်နဲ့ပြင်မဆိုအမြဲတည်းမြဲတယ်မြက်ကိုပြတ်တယ်မရှိနတ်ကလည်းမကြည့်ရဘူးဒီနေ့ကျတော့နတ်ကဆောက်တဲ့အရှင်မအာနန္ဒာအရှင်ဘုရားအရှင်ဘုရားသောတာပတိမညာရပြီတဲ့သောတာပန်ဖြစ်နေပေါ့သံဃာရေးပြလည်းစိတ်လေးကြပါမရှိဘူးတဲ့အရှင်ဘုရားအရိယာအစစ်ဖြစ်ပြီးတဲ့အဲ့လိုတရားရပြီးတဲ့အရိယာအစစ်ဖြစ်တဲ့ပုဂ္ဂိုလ်ရှင်လေးဒီကဲ့သို့မြေနဲ့မြက်ွက်မပြောင်းငိုကြည့်ပူးဆွေးနေမှပြန်တဘာဝပြည်ဘယ်နဲ့လုံနေပါမလို့ရှင်ဘုရားရဲ့နတ်ကပြည်ပြီးဒီတော့မှရှင်တဲ့ရှင်မအာနန္ဒဘိယအေးဟုတ်ပြီလားပဲငါအထက်မတည်မရပြီတဲ့သောတာပတိမညာရလို့ငါအရိယာဖြစ်နေပေါ့ငါလိုတရားဓုတရားများရတဲ့ပုဂ္ဂိုလ်ရှင်လျက်ပရိဒုဝမိတွေဒီပြောင်းတောက်လောင်နေမှပြန်ငါလိုတရားမရကြသေးတဲ့ပုဂ္ဂိုလ်များဆိုရင်ဖြင့်ဖြေစရာနေစရာမရှိတော့ပဲအဲဒီမှာတတိယပြီးတော့ဆင်ញင်လုံးတရားနဲ့ကိုရောမြတ်နေတယ်ပြီးတော့မှစဉ်းစားတယ်တခုနဲ့ရာဇီပြည်သွားဝါစုရမယ်ရှင်မကတ္တဗအမိန့်တော်တိုင်းသင်္ဃာနာတင်ရလို့လည်းသင်္ဃာနာတင်တဲ့အထက်ငါစင်းပါတယ်ဒီကလည်းသိမလို့လားဘူးဒါကြောင့်ရာဇီပြည်ကြွမှာပဲလို့ရှင်မနန္ဒရာဇီပြည်ကြွရာဇီပြည်နဲ့ခုနကတော့ချိန်ပြထားတဲ့သင်္ဃာနာနဲ့လည်းသုံးညစီကြရာဇီပြည်ပေါ်မှာရှိတဲ့ကျောင်းကြီး30နဲ့ရှိကျောင်းလည်းပဲဟောင်းဟောင်းနေတာတွေပြင်းလို့ကျိုးတာပဲ့တာတွေဖားလို့ထေးလို့ဒီလိုထိုင်လို့ပြအောင်ဆိုပြီးတော့အပြီးပြင်းနဲ့ဆင်းရလို့သိကြဝိဇ္ဇာတွေလည်းပြီးအဲ့ဒီပရိဘောဓပြုတ်ကိစ္စအဝဝရီပြုတ်နေကြကိုပဲတော်တော်လေးကြာပြီးတော့မှကရင်တို့ပြင်းပြဆင်းပြကိစ္စအလုံးစုံလည်းပြီးကြပေါ့သင်္ဃာနာတင်ဖို့ကိစ္စစကြသူရဲ့ဆိုတော့နေရာမန္တလုံးနေဘယ်တရားသင်္ဃာနာတင်မယ်ဒီတော့မှသတိပင်ရောက်လာဆိုတဲ့လိုင်ကူဝမှာသင်္ဃာနာတင်နေတဲ့သင်္ဃာများဒါရတဲ့မန္တကနာကမရှိနေရာတိုင်းကမရှိတော့ဘယ်နဲ့လောက်ကြမင်းကြီးသွားပြီးတော့အကြောင်းကြားကြသူရဲ့ဉာဏ်နာကြီး7ပါးနန်းတော်ဝင်ပြီးတော့မင်းကြီးသွားအကြောင်းကြားတယ်အပြင်မင်းကြီးငါတို့တော့ပြုဝကိစ္စတွေကုံပေါ်ပြီးတော့ဒါကြောင့်သင်္ဃာနာတင်ဖို့ကိစ္စတွေပြင်လာပြီးတော့ပြောကြတယ်အကြောင်းကြားတယ်ဆိုတော့ကောင်းပါပြီရှင်ပြတို့
Tanya alusi baru, tapi lo bagunya marum. Alusi ambil siapa siapa sih ni? Asyik le, saya nak jauh jadi mesti bane, jauh jadi mesti bane. Asyik le demesan le, tu zaman tapi lo le anasan le sakit bame tu. Minyak le ayah bayar daun ambil. Aku luar tercampur ngaruh, tengah ayah milau de, bangana tengah mandal dulu. Kau mai dia siapa sih ni? Sudah minyak ini ada sudah. Lalunya diwari kongsa video. Tengah nak demo, ini jawab sudah selain gua mana di tulai. Ajem baweli. Tapi fungsi dia mana lalu jano, jilu kau le mialem mone suruh. Ini mana di bira, dia jilu dia kaja menan dogu. Dia jilu selang dulu di Hongkong. Dah ada je mudi bau. Jadi saya tahu ini wujud nak jaga ni tak mana ya bu. Video melihat tajang aja lah cendek tinggal lagi kalau jambu sih sudah. Ada mana dia jadi mengelah jalan di sana. Ambil apa mau songong len bol. Sudah mana sahaja di sudah aluk di aluk dah. Kuba geriba kabala ambil sudah atheri lewe mulu kalu pianu kenu. Sudia Ramadan sahaja le di pandi cari sudia sudah sahaja musuh pecah dia le awal yang nyuyu cuba balik panggil suruh bo ada mau asal dia aja sendiri cari usah era tidak lesian kerjanya saya tahu ini wujud nabi dan tidak mana ya bu kemana saya yerna bermain dia jenis lima pandi video jempi hari mana jadi apa dengan ramnya ada mana juga isya sekarang dengan ada mujaba tol saudara era dunia wazul labi wagong labi subara wagong nasu peni asa gitu dengan adanya mesuru je kene dengan di bahaya di sini di dengan adanya yang ngaya mah lihat kuzene kubaga pedih nabi japada ado dia kongkane kina loa sudah salah punya yang anda asiji Eri tema giliza makumbire giliza dinyanji si daraga sema anana debam. Kiro sega peruti dale seture sema anana gote ajuzawi atubaji sure sirnane te diga dengan deme boji mal giliza nandi tejanyan lain-lain ngari yahandari ajama Tualai, lalai, thailai, thalai ne buku rawara miang dia macam nuna bioja. Soalnya rawara bioja. Dengan nanti ne boji ma, kili dah kongkani dah jahan dari ajama segunan dah jangan terlain ne. Kili dah anan itu thawang ne. Ngaru ajama walai tualai lalai, thailai sudah buku rawara miang dia makan yang bioja. Kecuali cuma anak-anak labi do biar cuma anak-anak dengan nanti nome. Kiri dah makumbira kat yang dia ubat yang dia bara, jadi ngaro kiri dah kongkan yang anda asiji. Saja tadinya meni yo menine no, dia nak juga atuk. Jadi dia cuma anak-anak nenek silesit. Oh mangara ngap jore sekali. Kiri dah kongkan yang anda jadi ajama. Kili dah nanti tahun ni, thai le buku rawara miang dia sudah ngap jora be, ngap song jora. Macam bu ngaro, kami ngaro ngatia atuk mah, kusa atuk meri. Biasa dia kurangnya le, pergi macam ni bang ngap jora menjadi sekali. Kita anak-anak lema ciknya lo, kibi lo parmisi ye. Kamu tak bawa namanya, kita buatnya atuk balik.
မကြာမြင့်မီအာသောတရားကုန်ကန်းတဲ့ယဟနာဖြစ်လိမ့်မယ်လို့ကိုရိုမြမိန်ကြသွားတယ်စကားရှိခဏကြတော့မိမနေဆိုသူလိုပဲငါကျိုးစားမှာပဲလို့ရှင်မနန္ဒသူမိတဲ့အကြောင်းညာဥယံကစပြီးတော့ဇင်းညာထွက်ပြီးတော့လူလာတုံကိုဇင်းညာကြောင့်တရားအားထုတ်အဲ့ဒါတရားအားထုတ်လိုက်တာလို့ညလည်းပဲရောက်ညလည်းပဲလေယဟနာဖြစ်ဘူးခက်မဲ့မရဘူးတမဲမှမရဘူးနောက်တော့ဒီညလည်းပဲပြီးတော့နောက်ပိုင်းကနီးရတော့စဉ်းစားတယ်ကိုယ်ကလည်းတော်ပြင်မှမအိမနေပဲနဲ့ဇင်းညာလမ်းပေါ်မှာလူလာတုံကိုဇင်းညာကြောင့်ပြီးတော့တရားကိုဝင်စားတယ်တရားကိုပွားများအားထုတ်တယ်ဘယ်နဲ့လဲအချိန်နဲ့ကုန်မှနီးပေါ့တညာလုံးကိုမှနောက်ပိုင်းရောက်ခါနီးနေပြီအခုတည်းတောင်ကယဟနာလည်းမဖြစ်ဒါကြတဲ့ငါမြတ်စွာဘုရားကိုရနဲ့ကတည်းကဗျာဒိတ်ကမင်းကြသွားတာရှိတယ်ဒါကြတဲ့ငါမြတ်စွာဘုရားကိုရနဲ့ကတည်းကဗျာဒိတ်ကမင်းကြသွားတာရှိတယ်စေတအာနန္ဒပြင်းဖြစ်ပြပြီးတော့ပါရမီရှိတယ်ကမ္မဋ္ဌာန်းဘာဝနာနဲ့ကျူးစာပွားများအားထုတ်မကြမ်းမြင့်ယဟနာဖြစ်လိမ့်မယ်လို့ဘုရားရဲ့စကားဘယ်တော့မှမှားတယ်လို့မရှိပါဘူးဒါပေမဲ့ခုအချိန်ကြီးငါလည်းပဲယဟနာဖြစ်သေးဘူးငါလည်းအတော်ပင်မလားပင်မလို့ဖြစ်တာအနာယူမှာပဲလို့ကျောင်းကနဲ့ဝင်သူစောတော့ပွားများအားထုတ်တဲ့ဥစ္စာကာယတသတိတရားပါပဲအမှန်ကတော့တတိကံဒီတိုင်းပေါ့ဒါတရားမရပါဘူးယဟန်တော်လည်းဒီလေးပါဘူးနောက်တော့သူငါအင်နာပင်မနေပြီးခိတ္တတော်ကအနာယူမှာပဲလို့ကျောင်းမနဲ့ဝင်ပြီးတော့ညောင်ကောင်းလေးကိုလဲမယ်လို့ညောင်ကောင်းလေးပေါ်တင်မလို့ထိုင်ဒါကြတဲ့တရားအားထုတ်တဲ့ပုဂ္ဂိုလ်ဆိုတာတရားလက်မလို့ဘူးတရားပါသွားကြိုက်လာပါသွားညောင်ကောင်းလေးပေါ်တင်မလို့ထိုင်ပြီးတော့ကိုယ်လက်ပင်မနာနွမ်းနေတာကိုပျောက်စီပြေစီတော့လို့ခိတ္တလောက်ပြည့်တဲ့လှန်ပြီးတော့ညောင်ကောင်းပေါ်အညောင်းဖြေမယ်လို့အဲ့ဒါညောင်ကောင်းပေါ်တင်မလို့ထိုင်ပြီးတော့ကကိုယ်ညောင်ကောင်းပေါ်လှဲလိုက်တော့အဲ့ဒါဖရာသာသနာတော်မှာဒီပုဂ္ဂိုလ်ကသာသနာတရားရတယ်လှဲလိုက်တော့ကအဲ့ဒီလှဲတဲ့အချိန်လေးမှာပုဂ္ဂိုလ်ကလှဲလိုက်တာပါအာယုံကဘာစဉ်းစားဝေဖန်သွားတယ်လဲဘာပွားနေတယ်လဲဆိုတော့ခန္ဓာငါးပါးအနိစ္စအချက်နဲ့ဒီနေရာပွားများခန္ဓာငါးပါးဒီအနိစ္စပဲခန္ဓာငါးပါးအမြဲတည်းညည့်အရင်ကဲ့သို့အသေးဟောင်းတွေပြောင်းနေတဲ့တရားကြီးမမြဲပါလားလို့အနိစ္စအချက်ကိုစဉ်းစားရင်ပက်လက်လန်လိုက်တာဥက္ခေါင်းကလည်းပဲညောင်ဆောင်ကျမ်းပြင်ပေါ်မကြသေးမရောက်ခင်လေးအာဟောကြအနံကောင်းဘဝနှစ်ဖက်ကလည်းပဲအောက်ကကျမ်းတဲ့အလွတ်ဒါပြည့်လိုက်တာဥက္ခေါင်းကလည်းပဲကျိုးကလည်းပဲညောင်ဆောင်ကျမ်းပြင်ပေါ်မကြမီလေးမကြခင်လေးဘဝနှစ်ဖက်ကလည်းကျမ်းတဲ့အလွတ်အဲ့ဒီကြားမှာကျမ်းနဲ့သုံးတဲ့အလိုလိုတက်သွားတယ်သက္ကနာချင်းနဲ့သက္ကရာကြီးမဲ့အနာဂါကြီးမဲ့အရဟတမဲ့အဲ့ဒါကျမ်းနဲ့သုံးမဲ့တက်ပြီးတော့ဒီနေရာမှာဥက္ခေါင်းနဲ့ပြောဟာညောင်ဆောင်ရဲ့ကျမ်းပြင်ပေါ်မကြခင်လေးမှာကျန်တဲ့သုံးမဲ့အကုန်တက်ပြီးတော့အာသောတရားကုန်ခန်းတဲ့ယဟန္တာအစစ်ဖြစ်ပါတယ်ဝိပဿနာအစစ်ဆိုတဲ့ဒီလိုပဲတွားဒါမညာပူညာကိုတက်ရဲ့တွားစီတဲ့တရားဝိပဿနာအစစ်ပဲဆိုတော့မှအဲ့ဒါကိုရမြတ်ဒီပထမပိုင်းညဥ်ရံတို့ညလေရံတို့ကျူးစာအားထုတ်လာတဲ့တရားတွေဟာအမှန်တန်အပင်မအနွမ်းနယ်ခံပြီးတော့အင်းနဲ့အားတဲ့လှုပ်လာတာဒါကြီးတဲ့အထက်မတည်မရဘူးရပြီးတော့ဘယ်မှာလာရလဲအဲ့ဒီကမ္မဋ္ဌာန်းတွေလှုပ်ပြီးတော့ကညောင်ဆောင်ပေါ်တင်လို့ထိုင်ပြီးတော့ညောင်ဆောင်ပေါ်အလှဲလိုက်တာပြောကလည်းညောင်ဆောင်ပြန်ပြင်ပေါ်မကြပြီးခီရောနှစ်ဖက်ကလည်းမြေကြီးနဲ့အလွတ်ကလေးမှာအဲ့ဒီကြံရတာတရားဘယ်လောက်ညံလိုက်တယ်ဘယ်လောက်အာဝေါ်ကြကောင်းလဲအဲ့ဒါဗာတရားဆင်ញင်တာတော့ဒီအချိန်လေးမှာခန္ဓာငါးပါးကိုအနိစ္စဆင်ញင်တယ်အဲ့ဒါဝိပဿနာဖြစ်တယ်အဲ့ဒီအနိစ္စဆင်ញင်ပွားများအားထုတ်တဲ့ဝိပဿနာကပို့လိုက်တဲ့သုံးမဲ့ပါပဲအဲ့ဒီမှာအာလောတရားကုန်ကံပြီးယဟန္တာဖြစ်ပါရောသူကလည်းသူယဟန်ကိစ္စပြီးကြောင်းလည်းပြီးတယ်ယဟန္တာဖြစ်မှပြီးတော့
Arujelo Lembe out there, Kaja, Avivi, Legon, Pogumiabi, Yaji, Bidema, Sonama, Piana, Soma, Pombi, Arabi, Kiana, Plumi, Bieka, Flangana, Deme, Manda, Avivi, Joya, Kuna, Kuni, Yanebo, Avivi, Jora, Sema, Ananaya, like who now can me. Now, Mania Runga, Nga, Dave. Yore bogu relesi na Buddhism bijaro kiliza magoma bijaro debinga lengana timboji ma kiliza na le tawon ne taji taji ne ngaro jare bogu ba miya jiwe na pyo jare de chule nga teya wu nyizi jin lo teya jaji jin lo sima anana debinga bengana timboji win yaro me Buddhism ne abin ba shi da tejinga ro alo de ko kan ne ya na ri jiwe Taya dirinya mimi yo menine dia ne biuza ate elula tadi ne buguri le sie taya le ba buguri di ngakure alo dia kong khalo yana phit de ajong ko kong kong pi si me so de aniya bi tu wa nauk chan ni tu pin tin ga ye kong yaw lo ngan dia ji do niya lat do me ri ne ku niya lat ne be bu ko nauk ja ro blu mala ro so Nga sabola ni ha dindia sima anana ni ya kude domalabi. Linganya ayu su bilo sai ni de achejama. Nga de ko jari ne weme de ko jari nga weme nga ya na ti jong kong bi si me. Sima anana nau chami ni ge. Lingale so lo ni ya de ku la ni de blu ni ya ro. Pegura ma jua bi ro pegura nau ja ro ne. Da Simanana Nia, Simana Naujana, good Jomalabi. I will bring Anya, Yolin down there at Sijama, Sima Anana, Mirea, a penine should be 12 Dunia, Buane Guapo. Ayama Sima Anana, Yandis at Vibo, Yana Table, Aluma Pijare. Now they let you let the whole being never do it. Very nearly. Sanaya Imnama Kebat, the Lord. That the Karajima. Parazi and the Kararo, Simana, the Gudori there. Alexandra did a job of business and the Yabi. You did a 200 good and one a drop for him. You look at the Razia Droga, knew the job of him. I knew you were. The two like Tommy at one, and a Sarema grew a Sara who a baby to get a warrant at the Yaka. Sazra Blue Babel. What I knew you are. I knew what I knew you are. Now you look at me, Darom had the Darom that could get a Bujibo. You are a something who live I feel it very young people. Could they have put you in a now to do it? Taya Padi or the Tegrara Sadio, Wara, New Kuela, the Tegrara, Levi, Wara, the Kisi Wara, Lamana Wara, Peri Wara, Ikisi Wara. There are the Kuna Maduro, Wara Golia, Kisi Wara at them you, Aperi Wara at them you, Lamana Wara at them you, Ikisi Wara at them you. Everywhere, Lavana, Maduro, Lagerava, Kadiva. Now we do a bomb. Now that a boat home. There is a chance to do a DJ, Tiana, Luna Luna, Roma Timamo. Daya, the Radia, the blue water, a query. Kujaya, who you to the Anian Lara, Yaziba. Udisima and Agurana, then a Manda Jora, the Maho. No one of them are a good. There are the one of Bogu, you need a Chubido, Chualare, Punia Jama Bone, Pore, there are the good and Bogu County, Jualare, Punia Jama, when the Kura Mogu, the Reed and Juara. Oh, that's Tania. There is a Haberia Maya, the Ria Manelu, like we buy a Tipanago, Makinema, Paya, Tikrat, Tigari, Siari, Avo, Nibu Musutana. Upon the abode of the Gonzama, Matade, Pogumia, Dari, Berim Mare, Berim Mane, the Wibauza, Lonkin.
다양 산에서 있는 재원의 도보도 구제에 구유스란보 나가나 디자인 나게라 이런 땡하나데 만나지만 아로 땡하데 수임이래 가마 시마가라 코로나지야 마티지도멜 구오지야 구엄이야 이리가 너무 원이 비르마 로미 본야시네가 사실은 너 원이 비르마 소래 너 비르마 원이 소래 비가 너무 시래 내가 왜 비리가고 소무서 싸우고 땡하나 땡자말래 내가 이 미래 야라지 야라에 비어 세자래 나가나마 예지고 봐래 세자로 불보라 운이로 보라 운이디야로 보라 너 운이 비르마로 동야도 비리가 비야고냐 호타리데 운이야 또예지 말레타잖아 비자야 다지를 보예지들에 들어 운이야 또 비야고냐 타로무데 나가나도에 앞레치데 lokdan devana le plagana afle mogude afirima devana le plagana ye afle mogude wuni tiyaro dale wuni birika to dale plagana ro ye afle pide da plagana ro afle pidiro wuni biye plagana bide ko hola mama raja dale nala lo wuni birima bumi bumi side daga plagana ro afle lu wuni ya o wuni mami yaလောက်တံပြေပါလို့သာသနာပြေပါ့မလားမပြေပါဘူးဆရာအဘိဓမ္မာပြေတော့သာသနာပြေပါမပြေပါဘူးဆရာဝိနည်းပြေရောသာသနာပြေပါဟောသာသနာပြေနော်မှန်ပါတယ်ဆရာဘာဖြစ်လို့ဝိနည်းမပြေနိုင်ဘူးဟောဗျာဝိနည်းပြေသာသနာပြေတာဘာဖြစ်လို့လုံးမေးတယ်သာသနာအပြည့်မဟုတ်လို့နားလေလားဟုတ်လားဘာလို့သာသနာအပြည့်မဟုတ်လို့ပါဒီသာသနာရဲ့အပြည့်ဆိုတော့ဘူးလို့ဝိနည်းကဟောဝိနည်းမှတ်တာနော်မှတ်ပါဒါကြောင့်ဝိနည်းနာမသာသနာကအာယုဝိနည်းနာမမြတ်စွာဘုရားကိုရောမြတ်ဟောကြားတော်မူသောဝိနည်းတရားတော်ဒီသာသနာကသာသနာတော်ဤအာယုအပြည့်ဒီတဲ့ဟုတ်နားမရသာသနာအပြည့်ဆိုတဲ့အဲ့ဒါဝိနည်းရဲ့မှတ်တာမျိုးသိချင်မှလည်းမှတ်ကြဟောလှုပ်ရဲ့အဘိဓမ္မာရဲ့ဝိနည်းရဲ့ပိဋကသုံးပြရှိတဲ့နေ့ကလောက်တန်ဒေသနာကြီးရဲ့သာသနာရဲ့အသက်မဟုတ်သေးဘူးအဘိဓမ္မာဒေသနာနဲ့သာသနာတော်အသက်မဟုတ်သာသနာရဲ့အသက်ကဝိနည်းတရားတော်ပါလားဝိနည်းပိဋကတော်ပါလားလို့သမီးလားသမီးရတယ်ဝိနည်းပြေမုတ်ချသာသနာပြေမယ်ဝိနည်းပြေမုတ်ချသာသနာပြည့်မယ်ဆိုတော့အဲ့ဒါတတိကမှာဒါရဝိနည်းနာမှာသာသနာကအာယုဝိနည်းနာမှာဝိနည်းတရားတော်မြည်ရသာသနာကသာသနာတော်ရဲ့အာယုအသက်ဒီသာသနာရဲ့အသက်ကဝိနည်းဝိနည်းဖြစ်တဲ့သာသနာဖြစ်ကြတယ်ဝိနည်းတရားတော်ကြီးဒီဖြစ်တဲ့တီဗီရှိတော့သာသနာတော်များကြီးဒီဖြစ်ကြတယ်ဟောဝိနည်းပြင်ပါကြီးတယ်သာသနာပြရတယ်ဆိုအေးအဲ့ဒါမှဝိနည်းပြင်သာသနာတည်ရောဝိနည်းမတည်တော့သာသနာမတည်အောင်ဗျာအေးဝိနည်းလည်းမတည်သာသနာလည်းပြည့်တယ်မှန်ပြီဒါဝိနည်းပြတော့သာသနာပြတ်မဟုတ်လားသာသနာပြတ်ပါဗျာအေးဒါကြောင့်ဝိနည်းပိဋကဘုလုံလုံခြုံခြုံနဲ့ကျင့်ကြံပွားများအားထုတ်တဲ့လက်စီပြည်လုံးတပုဂ္ဂိုလ်ကြီးပေါ်မှာသာသနာအသက်ရှိတယ်တဲ့သာသနာအသက်ရှင်တယ်တဲ့ဒါလေပါအေးဝိနည်းတရားတော်မလေးမစားထိုးဖက်ဖြစ်စည်းတဲ့အနေအချင်းကျင့်ကြံပွားများအားထုတ်တဲ့ပုဂ္ဂိုလ်ကြီးပေါ်ဒီသာသနာပြည့်စည်ရောတဲ့နော်မှန်ပါလေကွာသာသနာအပြည့်လေးပြီးရောဘာလို့ဝိနည်းပြည့်လို့ဟုတ်ကဲ့မှန်ပါလေကွာဒါဝိနည်းနာမသာသနာကအာယုဝိနည်းနာမဝိနည်းတရားတော်ဒီကသာသနာကသာသနာတော်အာယုအသက်ကြီးဝိနည်းဖြစ်တဲ့သာသနာဖြစ်တဲ့ဝိနည်းတရားတော်ဒီဖြစ်တဲ့ပြည်ပြီးရှိရောဖြစ်တဲ့မကျိုးပေါ့မပြတ်မစည်းပဲနဲ့တောက်ချက်လို့ပြည်ပြီးရှိတော့သာသနာတော်မြတ်ဒီဖြစ်ကြတယ်ဟုတ်ကဲ့မှန်ပါတယ်ဆရာဒီကမှတ်ဒါတော့သင်္ဃာတော်များကြောက်ကြတဲ့အရှင်ဘုရားတဲ့နှုတ်ရဲ့အဘိဓမ္မာရဲ့ဝင်ပြီးရဲ့ပိဋကသုံးပုံရှိတဲ့နေ့ကသာသနာတော်ရဲ့အပြည့်ဝင်ပြီးတရားတော်ဖြစ်ပါတယ်တဲ့သူအရေးကြီးဆုံးဖြစ်ပါတယ်
လူလေးဖြစ်ပါတယ်ဒါကြောင့်သူ့ကိုထိတ်ဆုံးအထားရသင်္ကန်းနာပြင်ပါဗျာကြောက်နော်မှန်ပါတယ်ဆရာပြင်မှာကတော့သဘောကျလက်ခံမှန်တယ်ငါရှင်တို့ပြောတာလို့ဒီမှာဝင်ပြီးပြိက3မျိုးရှိတဲ့နေ့ကဝင်ပြီးပြားဒီသားနဲ့သာသနာတော်ကြီးအသက်ဖြစ်ဝင်ပြီးပြီးကသာသနာဒီရဲ့ဝင်ပြီးမပြင်သာသနာမဒီဝင်ပြီးပြင်သာသနာပြည့်ဒါသာသနာအသက်ဖြစ်ပြရလို့ကသူရေးကြည့်တဲ့သူ့ကိုရှင်းထားပြီးတော့သင်္ကန်းနာတင်ရစုရဲ့ကောင်းပါလေသင်္ကန်းနာတင်တော့ဘယ်ပုဂ္ဂိုလ်ဘုရားကြီးတင်ရမလို့လိုမေးရှင်မာနန္ဒတိကသုံးဖို့အကုန်တတ်တဲ့ပုဂ္ဂိုလ်ပဲရှင်မာနန္ဒဘုရားပါလားဆိုရှင်မာနန္ဒဘုရားလုံးပြဘူးတဲ့တတ်တာမှန်တယ်တဘာလို့ရဟန္တာကြီးဒီတက်ကြွတာမှန်တယ်ဒါကြီးတဲ့အဲ့ဒီဝိနည်းနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကိုယ်တော်ကသက်တော်ထင်ရှားရှိပြန်ခါတော့အမြတ်ဆုံးတယ်လို့အချီးကျူးခါတဲ့ပုဂ္ဂိုလ်ကိုယ်တော်ကထုတ်ပေါ်ပြီးတော့နှုတ်တော်ချီးမွမ်းတဲ့ပုဂ္ဂိုလ်ကိုရှားတယ်ရှားလိုက်တဲ့ဘုရားကြည့်လို့ဆိုရှင်ဥပါလိလာတိနော်မှန်ပါတယ်ဆရာရှင်ဥပါလိကမြတ်စွာဘုရားကိုယ်တော်ကသက်တော်ထင်ရှိပြန်ခါရဲဝိနည်းရဣဒရပြေးသွားဝိနည်းအရာမှာပဲငါ့ရဲ့အမြတ်ဆုံးပဲဟဲ့ဟောဒီစားပေါ်လားနော်မှန်ပါရဲ့ဆရာဒီပုဂ္ဂိုလ်ရမတတ်ဘူးလားတတ်ပါရဲ့ဆရာတက်ပြီးတက်တဲ့ပုဂ္ဂိုလ်ကြီးဒါပြီးတဲ့သူကတော့ထူးချွန်ရောကိုရမြတ်ကူကလောက်တော့ကထုတ်ပေါ်ပြီးတော့အမြတ်ဆုံးလို့ဝေဒူးပေးခါတဲ့ပုဂ္ဂိုလ်ကနော်မှန်ပါရဲ့ဆရာဒါဒီနေရာတော့ဝိနည်းနဲ့ပတ်သက်လို့သင်္ကန်းတော်တင်တဲ့နေရာတော့ရှင်ဥပါလိပုဂ္ဂိုလ်အမှုထားတဲ့တင်ဖို့ကောင်းပါတော့ဗျာအားလုံးကကြောက်တာဒီတော့မှရှင်ဥပါလိလည်းပဲဓမ္မသနာတက်တယ်ဖြေးမဲ့ပုဂ္ဂိုလ်များရဲ့နေရာတက်တယ်မင်းကြီးလူထားတဲ့ဆင်ရောဖြစ်စီကြတော့ရက်တောင်ကြိုင်ပြီးတော့အမေခံရှင်မတ္တဗအမေရှင်ဥပါလိကအဖြေဦးပါနော်မှန်ပါတယ်ဆရာအဲ့ဒါဝင်ပြီးလဲပထမသိက္ခာဘုပထမဆုံးပြည့်တဲ့ဘုရားသိက္ခာဘုအစရဒီသိက္ခာဘုဘယ်ပုဂ္ဂိုလ်အကြောင်းပြုလို့ပြည့်တဲ့လေဘယ်မျိုးဘယ်ဌာနမလို့ဒါအကြောင်းပြုလို့ပြည့်တဲ့နဲ့အဲ့လိုပဲဒုက္ခသတ္တသင်္ကနာတင်ကြီးအမေကြီးပုဂ္ဂိုလ်ကနော်မှန်ပါပါဆရာအဲ့လိုသင်္ကနာတင်းနေပေါ်လိုက်တာလို့ယဉ်ဒီပိဋကကိုယဉ်ဒီပြီးတော့လှုပ်တာတို့ပြီးဒီမှာတို့စက်ကနဲ့ပြင်သွားတာဘယ်လောက်ကြာလဲဆိုခွန်နာတိတိကြာနော်မှန်ပါပါဆရာခွန်နာတိတိကြာတယ်ခွန်နာတိတိကြာမှပြီးဆုံးဒီတော့တို့ရောက်ကြတဲ့ကိုယ်တော်ပြိဋိဘစာယူပြီးတဲ့နောက်မှာလူဟောကြားတော်မူတဲ့သူထားတော်မူတဲ့သာသနာကြီးဖေဖျဲမပြိုမကွဲရအောင်မပြည့်စည်ရအောင်မတိမ်ပါရအောင်သံဃာရတင်နေမို့လားပြင်ပါတော့ဆရာသာသနာဘေးရအန္တရာယ်တွေမြင်လို့သာသနာပြည့်စည်ရပြည့်စည်ကြောင်းတွေမြင်လို့အဲ့ဒီဘေးရအန္တရာယ်တွေမြင်တာနဲ့ရှင်မကတ္တဗကိုရောမြအမှုပြည့်တဲ့ယဟန္တာကြီး900ပထမသင်္ကန်းနာပြင်ရပါတယ်လို့ဒီကောင်းပါပြီဒီပထမသင်္ကန်းနာပြင်တဲ့အကြောင်းကိုကြားလိုက်တဲ့ဘူးလဲဆိုတော့ပြုပါရနော်မှန်ပါပါဆရာအဲဒီသုဘန္တောသာသနာကိုဖြစ်စည်းတဲ့ဘုရားတရားသံဃာယရဏံပြသုံးမဲ့ဂုံကျေးဇူးအထုမသိတတ်သောသာသနာအလေးမွှားဆိုတဲ့ပုဂ္ဂိုလ်များသာသနာဖူးအောင်ခေါက်ဆိုတဲ့ပုဂ္ဂိုလ်များပေါ့ဒီပုဂ္ဂိုလ်များအင်အားမများမီမတိုးပွားမီအသင်းပင်မကြီးပွားမီကျိုးတင်ပြီးတော့သာသနာဘေးရအန္တရာယ်ကြီးကာကွယ်တဲ့အနေအချင်းသံဃာနာတင်ရပါတယ်နော်မှန်ပါရဲ့ဆရာဒါပထမသင်္ကန်းနာနေပြီးတော့နောက်တစ်ခါနေပေါင်းတော့ကြတော့ဒုတိယသင်္ကန်းနာနဲ့ဆက်တယ်ဒုတိယသင်္ကန်းနာတင်ရကြပြီအကြောင်းမနေနိုင်ဘူးဒုတိယသင်္ကန်းနာနဲ့ဘာကြောင့်တင်ရလဲဆိုတော့ဒီလိုပဲဘုရားသာသနာတွေကဘုရားသားတော်တွေကဖောက်လဲဖောက်ပြန်ဖြစ်လာတဲ့ပုဂ္ဂိုလ်ကြီးတိုးတော့ပြောတဲ့သာသနာတော်ရဲ့အသက်ဆိုတဲ့ဝင်ကြီးကိုမလေးမစားနဲ့ဖောက်လဲဖောက်ပြန်ကြင်ကြံပွားများအားထုတ်တဲ့ပုဂ္ဂိုလ်များပေါ့နော်မှန်ပါရဲ့ဆရာအဲ့ဒီပုဂ္ဂိုလ်ကြီးများအဲ့ဒါဝိဇိတိုင်းလာယဟန်များဝိဇိတိုင်းလာယဟန်များအဓမ္မကံစေရာလို့ပြောဆိုကြကိုယ်တော်ပြည့်ရတဲ့ဘူးတဲ့ထဲကနေပြီးတော့ဆယ်လေးဆယ်သားထုတ်ပြီးတော့မဟုတ်တာတွေအလုပ်လုပ်ဒ
ဒီလိုလုံးမှာအပ်တယ်ဒီလူကယူကောင်းတယ်ဒီလူကစားကောင်းတယ်ဒီလူကအလှကောင်းတယ်ဒါပညာချက်ဆရာထုတ်ဒါအတမကံကောကိုရောမြပညာတော်မူတဲ့ဝင်းကြီးတွေထုတ်နားလည်မှုကြောင့်တူလေးငါတခုပြောလိုက်ပါကွာအသိရပြရှင်းရှင်းမကင်ကောင်းအနာမတဝိတ္တိပစ္စည်းတွေမကင်ကောင်းဘုရားကတော့ပညာတော်ကိုနော်မှန်ပါပါဆရာသူတို့ကအဲ့ဒါကင်ကောင်းတယ်ဟောဝင်းကြီးစပြက်သိဘူးလားပြက်ပါပါဆရာဒီပထမတော့အကောင်းကြီးပဲနောက်တော့ဖောက်ပြန်တာဒါကသူဘာလို့လဲဆိုတော့ဥပုပ်နေမှာဆိုလို့ရှိရင်ကြီးကွက်တို့ကြီးပလားတို့ရေပါထည့်ပြီးတော့သူမောင်းတောင်ကွက်တို့ပေါ့နော်မှန်ပါပါဆရာအဲ့လိုကြီးကွက်တို့မောင်းတောင်ကွက်တို့အဲ့ဒီလိုကွက်တွေထဲမှာရေထည့်ပြီးတော့တရင်ဒီညာနေတဲ့ဥပုပ်ကြမှာပွားချကြတယ်ဥပုပ်နေတရင်ဒီညာနေတဲ့ဥပုပ်ကြပွားချတာအဲ့ဒါတမှုတစ်ပဲထည့်ကြပါဆိုတော့သိတယ်ဒီထည့်ကြဥပုပ်ကေရိယမေယတမှုတန်နဲ့တမှုထက်ဓမ္မတန်နဲ့ဓမ္မထက်တစ်ချက်တန်နဲ့တစ်ချက်ထက်ပေါ့နော်မှန်ပါတယ်ဆရာပြီးတော့ဝေရုံဝေသာလေးအသုံးများတယ်ကွာအခုလိုစက်ကူတို့ဘာတော့မဟုတ်ဘူးနော်မှန်ပါတယ်ဆရာအဲ့ဒါထည့်ရတယ်တဲ့ဥပုပ်ကေရိယအဲ့ဒါထည့်ပြီးတော့ညနေအချိန်ကုန်တော့အဲ့ဒီခွဲယူသိနေအကြောင်းပေါ်တင်ပြီးတော့အဲ့ဒါရေတွက်ပြီးတော့ဒုဒနာရဘလောက်ရဒီကြောင့်မို့တင်္ဂါဗနမကြီးအာဆေလာကြီးဆေလာကြီးသေဘဝပြောတပုံကြီးဝစုဝုံကြဝေငှယူနားလဲနားလဲအေးအဲ့ဒါတခုတဲ့ငါနမူပြရတာနောက်ပြန်တော့ဒီရောကျန်တဲ့ကူးွယ်ဒီကျင်းသွားတာပါမဟုတ်တာဒီအဟုတ်လုပ်ပြီးတော့နေကြဘုရားကိုယ်တော်မြတ်ပြည့်ညတ်တော်မူတဲ့ဝိနည်းသိက္ခာပုဒ်တွေလွန်ကျူးလာတဲ့အလုပ်တွေနော်မှန်ပါပါဆရာအဲ့ဒါဒီစင်ဝေရဏဆိုတဲ့အနာမတဝိတ္တိတွေဘုရားကိုယ်တော်မြတ်ကိုယ်ကတည်းကပြည့်ညတ်တဲ့ဥစ္စာတွေဒါသူကခံကောင်းတယ်ဆိုတော့ခုပြောတယ်ရေစင်ကိုကလေးတွေကြာရေကိုတဲ့လာထည့်တာဒီပြီးတော့မှဝေဘုံဝိဇ္ဇာတဲ့ဓာရီကိုင်းတဲ့သုံးရဆွဲကြတယ်တဲ့ဝိဇ္ဇိတိုင်းကယဟန်များဟုတ်လားမှန်ပါရဲ့ဆရာအဲ့ဒါမှယဟန်တော်ကြီးဆင်းရဲတဲ့ဘောအတူတူရရတဲ့ဒီတဲ့နေကြလို့ဘုရားသာသနာတော်ကြီးဖြင့်အမောင်မောင်ဖြစ်ကုန်ပြီမဟုတ်တာတွေပြင်ညာပွားများအားထုတ်အလုပ်လုပ်ကုန်ဖို့ဆိုတော့ကိုရိုနာကြားတော့လာပြီးစုံစမ်းမယောင်မလဲနဲ့လာပြီးစုံစမ်းတော့သူအကေးကြီးလေသူတို့ဖြစ်ဒီတော့သူ့တော်ဝေဘုံနဲ့ထည့်ဝေတယ်သူကပြောတယ်ကိုတော်တို့ဒါတွေမာဘူးနော်ဘုရားကိုယ်တော်နဲ့ပြညာထားတာရှင်ဝေမကင်ကောင်းလို့ပြညာထားတာကိုတော်တို့ခဏတွေလုံနေတော့မလုပ်ကောင်းတာတွေမလုပ်ပါနဲ့လုပ်ကောင်းပါတယ်ဒါတွေအပ်ပါတယ်ယူကောင်းပါတယ်ကင်ကောင်းခံကောင်းပါအတင်းဆိုလုပ်သူ့လည်းဝေဘုံဝိသုထည့်ဝေတယ်ရောကိုတော်တကူကိုတော်ရတယ်မလို့ခြင်းဘူးဒါတွေမာဘူးမကင်ကောင်းဘူးအနာမလာဝိသုတွေသူကပြောတော့သူ့ဝိုင်းပြီးတော့အပြင်းပြင်းနဲ့ဝိုင်းရိုက်တယ်လေနော်မှန်ပါတယ်ဆရာအေးသုတ်တယ်သူရှိရင်တို့အလုပ်တွေပေါ်ကုန်အမှုတွေပေါ်ကုန်မမှန်တာတွေပေါ်ကုန်နေအခုတော့တို့လုပ်နေတဲ့လုပ်ငန်းတွေကသူငါလူတကာတွေကအဟုတ်မှန်နေကြသူပြောတဲ့ယုံတာသူရောက်လာတဲ့တို့ကျိုးတွေပေါ်ကုန်တို့စီတွေပေါ်ကုန်တော့သူ့တော့ရိုက်ထုတ်မှာပဲလေလင်္ကာတွေပုံကြပြီးတော့သူ့ဘက်တော်သားတွေပေါ်ကအပြင်းပြင်းအခုမှဆိုအနာမနာဝတ္ထုတွေရေစကွက်ထိုးပြီးတော့ငွေကန်ခန်းတဲ့သူတို့ပုဂ္ဂိုလ်တွေစုယုံပြီးတော့ရှင်းရတာရဲအောင်လာလိုက်တာဝိုင်းအောင်ပြီးတော့လက်နဲ့မျိုးထုံနေပေါ့ကွာနော်မှန်ပါတယ်ဆရာအဲရဲရနေအောင်လာတဲ့ခါမှာရှင်းရတာကပြီးတော့မှသူကရဟန္တာဘူးကဒီတော့မှရုပ်ရဲ့တန်နဲ့ကြွားသွားလို့လွတ်သွားတယ်တဲ့နော်မှန်ပါတယ်ဆရာအဲ့ဒီကစပြီးတော့ရှင်းရတာဒီလိုနေလို့မဖြစ်ဘူးဆိုပြီးတော့ဒီပုဂ္ဂိုလ်တွေအင်အားကြီးများအမတန်များလာရင်ဘုရားသာသနာပြည့်စည်ကြီးရဲ့၎င်းအနည်းစီအရှက်စီအကြောင်းမရှိဝိနည်းသိက္ခာဖြစ်လို့ပြည့်စည်တဲ့ဘဝမတရားတွေပြင့်ကြံပွားနေတဲ့ပုဂ္ဂိုလ်တွေများလာရင်မဟုတ်ကြဘုရားသာသနာပြည့်စည်တော့မှာပဲဒီလိုနေလို့မတော်ပါလားဆိုပြီးတော့ရဟန္တာကြီးတွေရှိတဲ့မြို့ဝဒေသတွေအယက်တွေသွားရဟန္တာကုရမကြီးတွေကြောက်ထားလို့နေ့စီတူလွန်ပါရဒဖြစ်တော်မူကြတဲ့သိက္ခာကာမတကယ်လူလာတော်မူကြတဲ့သာသနာဝန်တန်းရဟန်းတော်အစစ်ကြီးတွေကံသွားပြီးတော့တိုင်နေနီးတော့ဒီတိုင်းနေလို့တော့မတော်ဘူးသာသနာကြီးပြည့်ပြည့်ကြောင်းမြင်ကုန်ပြီဒီကျင်းကျိုးတွေကျင့်ကုန်ပြီဒါကြောင့်တပည့်တော်တို့ဒီစူးပေါင်းပြီးတော့ရောက်ကြတဲ့ကိုရိုနာသာသနာကြီးရဲ့သံဃာနာတင်ကြပါစုရဲ့ဒီတော့မှရဟန်းတော်ကြီးတင်တယ်ကွာအားလုံးစူးပေါင်းပြီးတော့ဒုတိယသံဃာနာတင်ပွဲကြီးတင်ရပါတယ်နော်မှန်ပါရဲ့ဆရာအ
ကြောင်းတွေအကြောင်းအဲ့တော့သံဃာနာတင်ရဲ့အကြောင်းရင်းကိုကြားကြည့်ရင်သာသနာပြည့်စည်တဲ့ဘေးအန္တရာယ်မြင်လာတဲ့အခါကြိုတင်ပြီးတော့ကာကွယ်တဲ့အနေအားဖြင့်သံဃာနာတင်ရတယ်ဆိုတော့ထုံးတူတွေသင်ကြပါနော်မှန်ပါတယ်ဆရာအဲဒီနောက်တတိယသင်္ဃာနာတင်၎င်းတော့သုဒ္ဓတော့ဒီလို၎င်းတော့ပြေသမကြတဲ့တို့ဗမာပြည်ပြေသမသင်္ဃာနာတင်ကြတဲ့ဗမာပြည်ရောက်လာပြီအဲ့ဒါမင်းတို့မလက်တဲ့အဲ့ဒါပြေသမသင်္ဃာနာတင်ကြတော့တိုးတော့ပြောတဲ့သာသနာရာအလေးဆိုတဲ့ဝိနည်းပိခါကိုမလေးမစားနဲ့သာသနာပြည့်စည်ကြောင့်ကျင့်ကြံပွားများအားထုတ်တဲ့အလုပ်တွေကိုအကြောင်းပြုပါဦးဒီခါကျတော့ပြေသမသင်္ဃာနာတင်ကြတဲ့ဘာအကြောင်းပြုရကြတဲ့ကိုရမခေါ်ရမှုတဲ့ပုဂ္ဂိုလ်ဒီပြီးမှဆိုတဲ့ပိဋကတော်ကြီးမှာရုပ်တရားကျပျောက်ပြက်ပြီးမပွားနိုင်အောင်ဘူလာကဒီဘောတင်ထားတဲ့စာရီပေါ့နော်မှန်ပါတယ်ဆရာရုပ်တရားပျောက်ပြက်ပြီးပျက်စီးကိုယ်ပမပွားနိုင်အောင်အမတန်ခိုင်ရဲတဲ့ခိုင်ငံ့တယ်ဆိုတဲ့ကြောက်သားပရိဘောမှာကူးပြောင်းပြီးတော့ရေးကြပါစို့ရဲ့ဒီသမသင်္ဃာနာတင်ကြတော့ကြောက်တဲ့အခရာတင်းနေခေါ်တယ်နော်မှန်ပါတယ်ဆရာကြောက်တဲ့အခရာတင်းနေခေါ်တယ်ပြေသမသင်္ဃာနာတဲ့ကြောက်တဲ့အခရာတာတူမန္တလေးနေပြီးတော့အခုထင်ကြကြည့်ပါလေဒါကောင်မလို့မကြီးတင်ထားတဲ့ကြောက်တဲ့အခရာကြောက်ကြတော်မူနော်မှန်ပါတယ်ဆရာအဲ့ဒီပြေသမသင်္ဃာနာတဲ့လာလိုက်တာအခုသတ္တသင်္ဃာနာနဲ့ရောက်ပါပြီသတ္တသင်္ဃာနာတင်ကြတော့လည်းကြောက်တဲ့အခရာမဟုတ်ပါဘူးကြောက်တယ်ပူခိုင်ကြံရှိပါနော်မှန်ပါတယ်ဆရာဒါဒီတော့မတူဘူးတဲ့အရေးကြီးဆုံးကတော့မြတ်စွာဘုရားကိုရောမြတ်ခေါ်တော်မူတဲ့ပြုတ်ဝင်ပြီးဒီမှာဆိုတဲ့ဒေသနာတွေကပါဠိဘာသာတွေအဖြစ်ကိုအချို့တော့ဖြည့်ကုန်ပြီတဲ့နော်မှန်ပါတယ်ဆရာဟိုကျမ်းကတစ်မျိုးဟိုကျမ်းကတစ်မျိုးဟိုစားကတစ်မျိုးဟိုမူကတစ်မျိုးနဲ့မူအမျိုးမျိုးပုံပုံတွေဖြည့်ကုန်ပြီတဲ့မူချင်းမတူတော့ဘူးတဲ့ပါဠိလို့တို့ဗမာပြည်မှာကလာဝင်ပြီးတော့အုပ်ချုပ်တဲ့အချိန်ကစလို့သာသနာကြီးလည်းပဲအကုမရှိတဲ့ကျမ်းလို့ဘုရားမထားလို့ဒီမျိုးငါတကုန်းနဲ့ကိုလုံးပြန်ကိုထားပြီးလုံးကြတော့လူမျိုးကြလည်းစာဝတိစက်တွေထောင်းပိဋကကျမ်းစာတွေရိုက်သူတို့ကပိဋကကျမ်းစာရိုက်ကြတော့လည်းပဲပါဠိဘာသာအနာအထအတူပုပ္ပအခရာအနေတဝကြအသွားလာဆိုတဲ့တကယ်စစ်တဲ့တက်ကြွနားလေတဲ့စာပြင်းတဲ့ပါဠိဆရာများကိုအဖိုးကြီးကပေးမငှားရင်းနဲ့တော်သိရောတဲ့တက်ကြွတယ်ဆိုတဲ့ပုံကိုယ်ကြီးပေးပြီးတော့လာရကြီးပေးပြီးတော့သူစက်မှာစာပြင်းဆရာအနေနဲ့ထားအဲ့ဒီပုဂ္ဂိုလ်ရဲ့တိတိကျကျမပြင်းနေတော့ပါဠိဘာသာတွေကျွင်းချက်တွေများရောက်တော့များပါတယ်ဒါတော့ဒီနည်းရတဲ့စာအုပ်တွေအမျိုးခုံပုံတို့တချို့တော့လည်းတကယ်ကျိုးတက်ကြွနားလည်းတဲ့ပါဠိဆရာကြီးတွေငှားပြီးတော့ပြင်ဆင်ရိုက်ပိဋကစာပေရိုက်တဲ့တက်တွေလည်းအများကြီးရှိပါအဲ့ဒီတည်းကစပြီးတော့ပါဠိဘာသာတွေအနေထားတွေကျွင်းတော့ကျွင်းကျင်တော့ကျွင်းလာတာပေါ့လေမှားတယ်တော့မှားလာတာပေါ့အဲ့ဒါကြောင့်ကြားလို့ရှိရင်ဒီကကြည့်နေရဲ့တို့မြတ်စွာဘုရားကိုရောမြတ်ပြုတ်ဝင်းပြီးအပြည့်မှာဆိုတဲ့သာသနာကြီးဟာအမှားကြီးများရဲ့ကြာရဲ့သာသနာဖြစ်ကြရကြီးရဲ့ဟုတ်လားမှန်ပါတယ်ဆရာဒါကြောင့်အခုချိန်လောက်ကစပြီးတော့တို့နိုင်ငံလည်းတို့လူမျိုးနဲ့တို့ဆိုရလည်းဖြစ်နေတယ်သာသနာကြီးရဲ့အာဘိနဲ့အာဘိနိုင်တဲ့ဆိုတဲ့အချိန်ခါကြီးရောက်လို့အဲ့ဒါဖာသာဗလာဆိုရလက်ထက်ဆိုတော့တခင်ကြီးတွေကြီးမှုပြီးတော့ဖတ်တာသင်္ဃာနာပင်လို့ဖတ်တာသင်္ဃာနာဘွယ်ကြီးကြအဲ့ဒါတန်းကြီးပေါ်မှာအကျော်ပေါ်ဆိုတဲ့ပိဋကတရားပိဋကဆေကတိပိကဒရအစိုက်တဲ့ပုဂ္ဂိုလ်များတွေစုပေါင်းပြီးတော့အကောင်းဆုံးအမှန်ဆုံးဆိုတဲ့မူရချကြပြီးတော့၎င်းဆွတ်တော်တိမ်ပန်းနေတဲ့မှားနေတဲ့ဆိုတဲ့ပါဠိဘာသာတွေပြင်ဆင်လို့ပါဠိတော်တွေကပါဠိတွေတုတ်ပြင်ရှင်းလင်းပြီးတော့မူတစ်ပြန်ပြီးတော့တင်နာကိုတို့ဖတ်တာသင်္ဃာနာတင်လို့ခေါ်ပါတယ်နော်မှန်ပါတယ်ဆရာဒီကုသတ္တပင်ကတည်းရောက်ကြပြီလို့နောက်တိုင်းလည်းဒီလိုပဲတစားကြတဲ့ဒီသာသနာကြီးဟာဒီလိုပဲနှစ်ပေါင်းလေးအတော်ကြာသွားရင်ဆွတ်တော်တိမ်မမှုတွေများလာရင်ဒီလိုပဲဆက်ကသံဃာနာပြင်ကြပြီနော်မှန်ပါပါဆရာအဲ့ဒါသာသနာ9000မြတ်စွာဘုရားကိုရောများထားတော်မူတဲ့နှစ်အတိုင်းအခုတော့2005အပြည့်သွားပါပြီဒီလိုလည်းပဲရောက်ခဲ့ပါပြီအခုသတ္တပင်ကနာပြင်လို့နောက်တိုင်းဘယ်နှကြိမ်တရားမလဲမသိအဲ့လိုသာသနာကြီးမပြတ်မစည်းအောင်ဆိုလိုပဲအထူးဖြင့်စောင့်ကြည့်လာတဲ့သဘောဒီသံဃာနာတင်ခြင်းပါပဲနော်မှန်ပါပါဆရာအခုလည်းမြတ်စွာဘုရားကိုယ်တော်ပြိဋိဘသာဝိရနောက်သာဝတိနဲ့တကယ်နဲ့စင်မာကတ္တဗအမှုကြီးတော့ယဟန္တာကြီး900ဒီပထမဆုံးသံဃာနာတင်တော်မူခဲ့ပြီးတော့မှတို့
di ya saja Korea primi ba sana patla di do marando primi ba sangam atu kauni keli thuja tu bo no mama le sa eri kauni keli thu de kha ja do tolu ju le be tamari je kaung ta bo tet le sin sa koပြောနေစကားလေးတွေပြောအောင်မတို့ဒီအချိန်ပြောင်းပြီးတော့မှနေအောင်ကျဲတဲ့တင်နာဖွင့်တာဘယ်နဲ့ကြည့်ကောမှန်ဟောဒီတော့ညံကောင်းပါပဲနေရကြောငါတော်မှတ်ပြီးလို့ရှိဘူးလားမှန်ပါရဲ့ဗျာဟမ်မှန်ပါရဲ့ဗျာပထမတည်းတော့ကွယ်6နာရီနဲ့45မိနစ်ပြည်ဒီမှာတိုးပြဘဲခွဲပါအကြည့်ကြနော်မှန်ပါရဲ့ဗျာဒုတိယတည်းဒီလိုပဲ6နာရီနဲ့45မိနစ်ဘဲခွဲဟောဒီနေ့ကြတော့လည်းပူတော့ဘာလို့ရပိဿာစောင့်ရလို့နော်မှန်ပါရဲ့ဗျာနာမည်တော့ပူတော့အဲ့ဒါပိဿာလည်းဘယ်နဲ့ဖြစ်တော့3ရက်2ရက်3ရက်ရှိပြီနည်းနည်းလေးကြီးရတာဖြစ်ကြာရှင်းမှခိုင်မလာပြီဘယ်နဲ့တို့လူစုအဲ့ဒီပြကြီးနည်းနည်းရိမ့်ဆိုင်လာရင်တော့ပြူတော့မှာပဲအဲ့ဒါအင်းတိုင်းအားတဲ့လုံလဝရိယတချို့လည်းနည်းနည်းဒီနေကျဲတဲ့ကြီးတွေပဲဒီကင်းကြောင်တော်လူဟာကြီးတွေမှာသင်္နှံပေါင်းလို့ဆိုတော့လူတွေကြားနဲ့ပြလာတယ်ရှေ့ပြီးကြတော့ငါပုံမှန်ကြည့်ရသင်္နှံပေါင်းလို့အချိန်ကလည်းသင်္နှံဆိုတော့အရင်တော့လည်းညလာတယ်သူမှမသိငါမှမသိဘူးလုံပြင်းရောပြောနှောလာကြအခုတော့နေရတော့ကြောက်နေရတော့ကြောင့်လည်းအဲ့ဒီအချိန်ကြီးမှာပဲသင်္နှံသွားမလို့ဆိုရမှာကိုခက်ချက်လာမပြောတတ်ပါဘူးတချို့တဲချီမပြောပါဘူးခက်လေးခက်တိုင်းနဲ့ခံမှန်းဖြစ်အဲ့ဒါကိုလုံးရရှိသေးတယ်လည်းခပ်ပြောလေးခပ်ရောလေးဖြစ်လာတယ်တိတ်ကြီးတွေဒီကလည်းပတ်သမကွယ်ငါလည်းပဲအချိန်ကျနေလို့ငါပြောခဲ့ပါပြီနော်မှန်ပါရဲ့ဗျာနေချင်းကြောင်တော်ကြီးတင်နှံဖွင့်ပေးကြရပါတယ်ခန္ဓာတင်နှံကာကျူအမိန့်ကြီးထုတ်ကြလို့ညမဖြစ်လို့တို့နေချင်းတင်နှံကြီးပွားပေးရပါတယ်နော်မှန်ပါရဲ့ဗျာဟောဒီဒုညအိမ်မကူတဲ့နှစ်တင်နှံကြီးပေးလာလို့နှခါလေးကြိုးရဲ့နေချင်းကြောင်တော့မှာကူပဲနိုင်ကျတစ်ချက်မှတင်နှံပေးကြရပါတယ်အဲဒီအချိန်ကြီးကြောင်ပဲလာပြီးကျိုးစားပန်းတဲ့အလုပ်လုပ်ကြပါတယ်လို့နော်မှန်ပါရဲ့ဗျာဒီလူဒီခုခါလေးဟာအခုတောင်းနေရင်မကြဆိုတဲ့ခါလေးရှိကြပါဘူးကွယ်6နာရီနဲ့45မိနစ်6နာရီခွဲတော့ရောက်လာခေါ်ရင်15မိနစ်လောက်တော့ပြီးရောဟုတ်လားမှန်ပါရဲ့ဗျာလည်းပဲနေမတမပါဘူးဒါကြောင့်အဲ့ဒါကနည်းနည်းလေးရောမပြီးရောလာလို့ခိုက်ရင်းတင်းခိုက်ရလေးဖြစ်လာရဲ့အဲ့ဒါရပြိုးသွားလိမ့်မယ်ပြီးတော့မိရစိတ်ကဗာတိကတာတို့တာလာနဲ့ပြည့်စုံတဲ့အခါမှာဒီဘောရေမတော်ကြတာပြည်သူတွေနဲ့ပါမှာကိုယ့်အကြည့်အားကိုးကြလို့ကြားတော့အားကြကြလို့ကြားတော့အားကိုကိုယ်ပါရဲ့အဲဒီကိုယ်ရဲ့လက်မနဲ့ညှိလိုက်ကြရရတယ်အဲ့ဒီအားကိုးတဲ့ကုသိုလ်ကတော့တို့ကြည့်ရတယ်ဒါကြတော့ဘုရားကမိုင်းရဲ့ဒီလိုပဲဒီကုသိုလ်ကြီးကြည့်ရမှာဒါလို့အဲ့ဒီကုသိုလ်ကြောင့်ပြောနေတယ်လို့ကြည့်တယ်ဒါကြောင့်လေဒီလိုနဲ့ကြရမယ်ဒီရက်ဒီပုံစံလေးပဲသိကြတယ်ဒီလိုမျိုးနဲ့ဝိပါဒပြရမတော်တော့လူကြီးတဲ့နောက်ပိုင်းမှာအမျိုးကုသိုလ်ကောင်းကြီးကျောင်းတဲ့ကြီးကသူကအလုပ်လုပ်ပြီးကြမကြရဘူးသူကဒါရီရတော့တုတ်တော့အားလည်းတဲ့လုံအောင်မှုကြီးလို့တောင်းဒီကနေ့အပါတော်နဲ့သူကအားလည်းအလုပ်လုပ်လာလို့ပြန်ပြဒီတော့ပြည်ရမျိုးသူကကိုကြတဲ့နောက်ကတော့ဘုရားကြောင့်မထားရတော့ပဲဒီကနေ့အပါတော်နဲ့သူကအားလည်းအပလီတော့အဒီတော့ပဲဒီရတော့လည်းသူ့ကိုတောင်းတာမဟုတ်ဘူးဒီလိုမျိုးမှမပြရရဲဒီကြီးနဲ့ပြရမပြောချင်ပြဘာလို့အပေလေးကတုံးလုံးပြရတယ်ဒီတော့မလာဘူးဆိုအပေလေးကတကားပြတဲ့စကားဘူးရပါဘူးအဲ့ဒါကြီးသူကမှကိုယ်ပြီးတော့ဒီကိုစိတ်ချက်ကြုံရောက်တဲ့အပြည့်ရရတဲ့သင်္ဘောပေါ်လာဒီပါဝင်တဲ့ကြီးစိတ်ရမလို့ဒီကြောင့်ပါဒီကြောင့်လည်းကြီးစိတ်ရမလို့
ငါဒီကဥဒ္ဒရာလို့ဥဒ္ဒရာကိုပြောတဲ့တိုင်လေဒီကဟောတဲ့ငါပေါ့မနဲ့ဟောတဲ့ငါပေါ့ညဟောတဲ့ငါပေါ့အသိတော်လေးလို့ပြောဘူးလေဒီကဥဒ္ဒရာဆိုတော့လည်းဒီတော့ရမပြင်းပြင်းလို့ရကူကြောင်းလေဒါရီပြောလို့ပြောဒါလည်းအခါလို့တော့တို့အလုံးလို့ပြရတာတကယ်လို့ဒီလိုလေးပေါ်မှာဟုတ်ပါဘူးဒီအခါလို့တော့ပြည့်နေကြအထိုက်တာလို့တော့ပြည့်နေတဲ့သိကြတော့သူပြစ်ကပြီးတော့အသိမှမနည်းနဲ့တော့မရောက်တော့ဘူးတိုးစားပါဘူးအဲ့ဒါတကယ်ဘုရားကိုယုံကြည်တဲ့လူလူပြည့်နေတဲ့စီလာတော့ဒီကြည့်တဲ့ဝိသုဒ္ဓရဲ့အမည်လေးကလားဆိုတာဘုရားကကြောင့်ပြည့်ရအောင်နော်